အားလုံးမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိတက်တွေအားလုံးမင်္ဂလာပါဒါကျွန်တော်တို့အခုဒီတစ်ပတ်မှာတော့ England Premier League ပွဲစဉ်တွေအကုန်ပြန်လာပါပြီဆိုတော့ဒီတစ်ပတ်ကတော့ကျွန်တော်တို့ Premier League ပြိတက်တွေအတွက်တကယ်ကိုပွဲကြီးပွဲကောင်းတွေအများကြီးပြန်လာတဲ့ပွဲတွေနဲ့အတူစိတ်ဝင်စားစရာပွဲကောင်းတွေကိုကစားတော့မှာပါအခုလောလောဆယ် Premier League က9ပွဲကစားပြီးပြီ Manchester City က6ပွဲနိုင်18မှတ်နဲ့ဦးဆောင်နေပြီးတော့မှာသူအောင်မှာတော့ Tottenham Hotspur နဲ့ Arsenal က18မှတ်စီ Liverpool က16မှတ် Aston Villa က15မှတ် Brighton က15မှတ်ရထားတယ် Sheffield United ကတော့နိုင်ပွဲမရသေးလို့ဘုံမောင်းနဲ့ Burnley ကဟိုတနေ့ကတော့နိုင်ပွဲရထားတယ်ဆိုတော့ကျွန်တော်စနေနေ့မှာစုစုပေါင်း6ပွဲကံဖို့ရှိတယ်ဒုတိယ Champion League အစောပိုင်းကံထားတဲ့အသင်းတွေရဲ့ပွဲအပါအဝင်ဒီတစ်ပတ်မှာကျွန်တော်ပြည့်တက်တဲ့အားလုံးတစ်ခုတစ်ခါစောင့်ကြည့်မယ်ပွဲကမြောက်လန်ဒန်မှာကံမဲ့ Arsenal သင်းနဲ့ Manchester City ရဲ့ပွဲပါဒါပေမဲ့ဒီပွဲကတော့ Super Sunday မှာကံမှာဖြစ်တယ်ဆိုတော့ကျွန်တော်စနေနေ့မှာပွဲကောင်းတွေအများကြီးရှိတဲ့အထက်ကလက်ရှိဒုတိယနေရာမှာရှိနေတဲ့ Tottenham Hotspur က Luton Town ရဲ့အိမ်ပွဲမှာကံရဖို့ရှိပြီးတော့ Manchester United ရဲ့ပွဲအပါအဝင် Chelsea သင်းရဲ့ပွဲရှိတယ်စနေနေ့မှာအသင်းကြီး3သင်းရဲ့ပွဲဖြစ်ပြီးတော့ Super Sunday မှာတော့ Paris Saint-Germain ကိုဂိုးပြတ်နိုင်တဲ့ Newcastle နောက် Liverpool အသင်းရဲ့ပွဲအပါအဝင် Arsenal နဲ့ Man City ရဲ့ပွဲလည်းရှိတယ်ကျွန်တော်တို့စနေနေ့မှာကံမဲ့ပွဲစဉ်တွေထဲမှာအစောဆုံးပွဲအနေနဲ့ဒေသစံတော်ချိန်12နာရီခွဲမြန်မာစံတော်ချိန်ညနေ6နာရီမှာကံမှာက Tottenham Hotspur နဲ့ Luton Town ပါဒီအသည်ဆက်မှာတော့ Luton Town ကဟိုတနေ့က Everton ကိုအဝေးကွန်းမှာနိုင်ပြီးတော့သူတို့အိမ်ကွန်းမှာ Burnley ကိုရှုံးထားတယ်လက်ရှိအချိန်ညက Luton Town ဟာ Premier League အဆင့်အတန်းအမှန်တိုင်းပြောရင်ဗျာလက်ရှိကျွန်တော်တို့ Premier League တန်းတက်လာတဲ့အသင်း3သင်းဟာတသင်းမှမကောင်းဘူးကစားကွက်ရဆိုရင် Burnley အကောင်းဆုံးဒါပေမဲ့ Sheffield United နဲ့ Luton ဟာဘာမှဝမုတ်တာဆိုတော့ Tottenham ရဲ့လက်ရှိ form နဲ့ခြေစွမ်းနောက်တစ်ခုကတပတ်တပွဲပဲကံနေရတဲ့အချိန်မှာ Tottenham Hotspur အတွက်ကဒီပွဲကပြဿနာမရှိဘူးနောက်တစ်ခုကသူကပြိုင်ဘက်ဖြစ်တဲ့ Liverpool က Brighton ရဲ့အဝေးခွင်းကံရမယ် Arsenal နဲ့ Man City ထိတိုက်ဆုံးတွေ့နေစေဆိုတဲ့အခွင့်အရေးကအတူတူအကောင်းဆုံးအခွင့်အရေးဖြစ်တော့ဒီနေ့ပွဲမှာသာသူနိုင်အောင်ကံထားရင် Super Sunday မှာကံမဲ့ပြိုင်ဘက်နှစ်သင်းကိုကောင်းကောင်း pressure ပေးထားနိုင်မဲ့အခြေအနေမျိုးပါကံရမှာကမြန်မာစံတော်ချိန်ညနေ6နာရီ UK မှာနေ့လယ်12နာရီခွဲ Spurs နဲ့ Luton Town ကတော့ဒါ head to head ရဘယ်တော့မှတွေ့ထားဘူးချင်းမရှိတဲ့အမှတ်တမ်းအရာဆိုရင်တော့တိတ်တော့ထူးထူးခြားပြောဖို့တော့ခက်တယ် Tottenham ကတော့အခုနောက်ပိုင်းမှာတောင်းလျှောက်ကိုရလက်ကောင်းနေပြီးတော့ခြေစွမ်းထက်နေတယ် Song ကအခုလက်ရှိ Premier League မှာ6ဂိုးတွင်းထားတယ် James Maddison က၄ဂိုးဖန်တီးထားတယ်ဒီနေရာမှာတစ်ခုပဲရှိတာပေါ့လေ Tottenham မှာလီးချင်းကွင်းမှာဒဏ်ရာသွားတဲ့ Manna Solomon ကတော့အခု3လနားနိုင်တဲ့အတွက်ကြောင့်အဲ့တစ်ခုကတော့လူစားဝင်လာတဲ့အပိုင်းပေါ်နည်းနည်းလေးအားနည်းနိုင်တယ်လက်ရှိချိန်ညကတော့ Tottenham Hotspur ကိုကြော်ပြီးတော့ Luton ကအိမ်ရှင်ဆိုတာကလွယ်ရင်ရှင်နိုင်ဖို့ခက်တယ်အဲ့ဒါကဒေသစံတော်ချိန်စနစ်ခွဲညီမစံတော်ချိန်ညနေ6နာရီမှာကံမယ်ပြီးတော့မှဒီပိုင်းနဲ့ကံမဲ့ပွဲတွေထဲမှာမြန်မာစံတော်ချိန်ည8ခွဲမှာကံမဲ့ပွဲကတော့ Chelsea သင်းက Burnley နဲ့ကွဲဖြစ်ပါတယ် Burnley က Vinci Company အတွက်ပူပူနေနေပထမဆုံးပွဲကိုကြားရမှာနိုင်ထားတာဖြစ်တယ် Burnley ဟာအဲ့ပွဲမှာဒီ Luton Town ကိုအကျိတ်နဲ့ကံမဲ့2ဂိုးတိုးနဲ့နိုင်ထားတယ်အဲ့နိုင်ပွဲက Chelsea တို့အနည်းငယ်တော့ pressure ဖြစ်သွားမယ် Chelsea ကိုယ်တိုင်ကလည်းသူတို့ရဲ့နိုင်ပွဲကိုပြီးခဲ့တဲ့ Fulham ပွဲမှာနိုင်ထားတာသူတို့က Monday night မှာနိုင်ထားတယ်ဆိုတော့ဒီနှစ်သင်းကပထမဆုံးနိုင်ပွဲရထားတဲ့ Burnley နဲ့ဒုတိယမြောက်နိုင်ပွဲရထားတဲ့ Chelsea တို့အကြားထိပ်တိုက် Chelsea ရဲ့ဒီရအဝေးကွင်းဖောင်ကတော့ထုံးစံတိုင်ပေါ့လေဟိုတနေ့ကစနိုင်တဲ့ပွဲကပထမဆုံးပွဲပဲဒီနှစ်သင်းကြားမှာတိတ်ပြီးတော့ထူးခြားခြားမရှိပေမဲ့ Chelsea ကတော့အခုတကယ်လည်းလူဆုံးလာမယ်ဟိုတနေ့ကဒဏ်ရာသွားတဲ့ Mikel Merino ရဲ့မိုင်းဆက်ခိုင်စီတို့ရဲ့ကဒီပွဲပြန်ပါဖို့ရှိတယ်။အနည်းပြလည်းပြောထားတယ်ဒါပေမဲ့ချင်းဝဲ2လနာမယ်။ Reece James ကအခုတပွဲပဲပြစ်ဒဏ်ချခံထားပြီးသူကိုယ်တိုင်ကဒဏ်ရာကမတတ်တာသေးဘူး။ဆိုတော့ Chelsea အသင်းနေနဲ့ Corner Gala ကနောက်ပိုင်းမှာမဆိုးဘူးကစားပုံကတော်တော်လေးကောင်းတယ်။ပွဲပဲခံထားရတဲ့ Nicholas Jackson ပြန်ပါနိုင်တဲ့အတွက်ကြောင့် Jackson ကအထောင်ထားပြီးတော့မှ Chelsea အသင်းနေနဲ့ဒီနေ့ကလူစင်းကိုအပြောင်းလဲမလုပ်ဘူးလေ။ Modric ပြန်ပါမယ်ဆိုရင် Modric ရဲ့ Jackson ရဲ့တစ်ဖက်ချက်မှာတော့အခုလက်ရှိ Raheem Sterling ကိုသုံးပါမလားဆိုတဲ့အချက်တော့စဉ်းစားရမယ်ဒါပေမဲ့လက်ရှိမှာ Chelsea ကယုံကြည်မှုတစ်ခုကိုပြန်လဲတည်ဆောက်လာတယ်အခုကွင်းလယ်ကခိုက်ဆီရိုရိုအန်ဆိုဖရန်တက်ဆိုရဲ့ performance တော်တော်လေးကောင်းလာတဲ့အတွက်ကြောင့်ကျွန်တော်မြင်တော့ Chelsea တက်အခွင့်အရေးရှိတယ် Chelsea က Burnley နဲ့နောက်ဆုံးတွေ့ခဲ့တဲ့ပြီးခဲ့တဲ့တစ်နှစ်ကျော်ရာသီတုန်းက Burnley ရဲ့ tough form မှာ league ကိုပြန်နေနိုင်ပြီးတော့အိမ်ကွင်းမှာတကူစီတည်ကြတယ်ဒါဒီနှစ်သင်းအခြေအနေကိုကြည့်ရင် Burnley ကနောက်ဆုံး၅ပွဲမှာတပွဲပဲနိုင်ထားပြီးတော့တည်တပွဲကအဲ့ဒါ Forest ကိုတည်ကြတယ်တစ်ဖက်ကတော့ Chelsea က Fulham ကိုနိုင်ထားတယ်ဒါပေမဲ့ Chelsea ရဲ့ဒီအားအဝေးကွန်းကိုကြည့်ရင်ဘုံမောက်ကိုတည်ကြတယ် Fulham ကိုနိုင်ထားတယ် West Ham ကိုရှုံးထားတယ်ကစားရက်ခတ်တဲ့ Burnley တဲ့ဘာလို့ဆိုတော့ Burnley ကတန်းတက်ထဲမှာတော့နည်းနည်းလေးတော့ကစားကွက်ကောင်းတယ်
Man United ကိုအကျိတ်နဲ့ကစားခဲ့တယ်။တစ်ချိန်တည်းမှာပဲ Newcastle ကိုသူတို့ရှုံးခဲ့ပေမဲ့အဲ့ပွဲကတကယ်ကိုတိတ်မကွာခဲ့တဲ့ပွဲဖြစ်ပြီးတော့ Spurs ကိုသူတို့ရှုံးတဲ့ပွဲကတော့ခြေပြက်ဂူပြက်ပေါ့လေ။ဆိုတော့ဒီပွဲကကြည့်ကောင်းမဲ့ပွဲဖြစ်တယ်။ Mauricio Pochettino အတွက်အဝေးကွေးဖြစ်ပေမဲ့နောက်ထပ်နိုင်ပွဲဆက်နိုင်တဲ့ပွဲမျိုးဖြစ်တယ်။နောက်ပွဲကတော့ Manchester United အသင်းက Brentford နဲ့ဒီပွဲက Erik ten Hag နဲ့ United တို့တကယ်ကိုအရေးပါတဲ့ပွဲဖြစ်သွားပြီ။ဘာကြောင့်လဲဆိုတော့ဒီပွဲမတိုင်ခင်မှာ United ကအိမ်ကွင်းမှာထတ်ရှုံးထားတာ။ဒီနေ့ရာသီမှာ United ဟာအိမ်ကွင်းမှာ3ပွဲတိရှုံးတယ်။မနစ်ကတရာသီလုံးမှာပြန်ပွဲဆိုမှာ2ပွဲပဲရှုံးတယ်။အဲ့ဒါကရာသီအစတုန်းက Brighton ကိုရှုံးခဲ့တာ။ဒါပေမဲ့အခုကဒီနေရာသီမှာ Crystal Palace ကိုလည်းအိမ်ကွင်းရှုံးတယ်။ Brighton ကိုလည်းအိမ်ကွင်းရှုံးတယ်။ Champions League မှာလည်းအိမ်ကွင်းရှုံးထားတယ်။ Man United က Brentford ကိုပြီးခဲ့တဲ့ရာသီတုန်းကတယောက်တကျော်ပေါ့လေ Brentford ကိုသူတို့အိမ်ကွင်းမှာတကူးကွန်ရှင်နိုင်ပေမဲ့ Brentford ရဲ့ G-Tech Community Stadium မှာ၄ဂိုးပြန်နဲ့ရှုံးထားတယ်။ဟိုးတနည်းကျော်တုန်းကတော့ United က၂ကျော်သလိုနိုင်ထားတယ်။ဆိုတော့ Brentford က Manchester United တသင်းတဲ့ကိုပဲ၃ပွဲအထိရှုံးထားပြီးတော့ Champions League ကိုသူက Balance အရင်မကွာဘူး။ဆိုတော့ Man United ကတနည်းအားဖြင့် Brentford ကိုသူတို့အရင်ဆိုးဆိုးဝါးကြီးမဆိုးဘူး။ဆိုတော့ United ရဲ့လက်ရှိဖောင်ကိုကြည့်ရင်လက်ရှိ United ကအဝေးကွင်းမှာဆိုရင်သူတို့ Burnley ကိုနိုင်တယ်Arsenal ကိုရှုံးထားတယ် Spurs ကိုရှုံးထားတယ်သူတို့အဝေးကွင်း၃ဘက်မှာ Burnley ကိုနိုင်ပြီး Spurs နဲ့ Arsenal ကိုရှုံးတယ်ဆိုတော့အခုလောဆယ် London နှစ်သင်းကိုရှုံးထားတယ် Brentford ကယာတီအစ Tottenham ကိုတေးကြပြီးဒုတိယပွဲစဉ်မှာ Fulham ကိုနိုင်ပြီးခဲ့က Brentford ကနိုင်ပွဲပျောက်နေတာရှုံးပွဲကတော့ဗျာ Everton နဲ့ Newcastle ကိုရှုံးပေမဲ့ Palace ကိုတေးရေဘုံမောက်ကိုတေးရေ Forest ကိုတေးရေပဲဆိုတော့အခုလက်ရှိ Brentford ရဲ့လက်ရှိ form နဲ့ခြေစွမ်းကြောက်Manchester United ကကောင်းကောင်းအခွင့်အရေးရှိတယ်။နောက် Man United ရဲ့အိမ်ကွင်းရလဒ်ကိုကြည့်ရင်ဒါလက်ရှိအိမ်ကွင်းမှာသူတို့ Forest ကိုနိုင်နဲ့ Wolves ကိုနိုင်တာအကုန်လုံးကပုကာဗီကာခက်ခက်ခဲနိုင်ခဲ့ပြီးတော့နောက်ဆုံး Brighton နဲ့ Palace ကိုရှုံးထားတဲ့အတွက်နောက်တစ်ခုကကူဘူနွိနွိ Champions League မှာဗာအိမ်ကွင်းထပ်ရှုံးတာကြောင့် Manchester United မှာ pressure တွေအများကြီးပဲ United ရဲ့သတင်းကောင်းက Rasmus Hojlund တောင်းလျှောက်ဂိုးပြန်သွင်းနေတယ် Champions League မှာသူ3ဂိုးရထားပြီးမြဲ Anthony ပြန်ပါနိုင်တဲ့တိုက်စစ်နောက် Rasmus Hojlund တစ်ချိန်တည်းမှာပဲ Marcus Rashford အခုလောလောဆယ် fall out နေတာတော့ Rashford လေကျွန်တော်မြင်ဆိုရင် Rashford ကိုခဏလောက်နားပြီးတော့မှအပြောင်းလဲနေနဲ့ Garnacho ကိုအခွင့်အရေးပေးမယ်ဆန်တဲ့ဘက်ကလည်းအရန်ကိုအားနေနေတဲ့အချိန်မှာဂိုးသမားဆိုရင်လည်း Andre Onana ကိုထုတ်ပြီးတော့ Turkish ဂိုးသမားကိုထည့်ပြီးတော့အပြောင်းလဲလုပ်တဲ့နေဒါပေမဲ့ Erik ten Hag လုံးကိုခတ်တယ်သူကAndre Onana ပေါ်ယုံကြည်မှုအပြည့်အဝရှိနေစေလို့ပြောထားတဲ့အကြောင်းဒီပွဲကတော့ Onana ပဲဆက်သုံးနိုင်တယ် Manchester United အတွက် pressure တွေကြားမှာရှိသလို Brentford ကိုယ်တိုင်ကလည်းအမားတောင်းလျှောက်လုပ်ပြီးတော့နိုင်ပွဲပျောက်နေတယ်အထူးဖြင့် Brentford ဒီရာဒီမှာခံစစ်အားနေတယ်ဂိုးရဖို့လည်းအရန်ကိုယုံကန်နေရတဲ့အချက်က United တို့အခွင့်အရေးပြန်ရှိနိုင်တယ်ဒီနေ့ပွဲမှာ United ကမဖြစ်မနေနိုင်ဖို့လို့လည်းဘာလို့ဆိုတော့ဒီပွဲပြီးတာနဲ့Man City နဲ့ Manchester Derby ပွဲရှိတယ်အဲ့တစ်ချက်ကဒါသတိထားရမယ့်ပွဲဖြစ်တယ်အဲ့ဒါကဒေသစံတော်ချိန်ညနေ 3:00 မြန်မာစံတော်ချိန်ည8ခွဲတပြိုင်တည်းအထက်မှာပဲ Everton နဲ့ Bournemouth ပွဲရှိတယ် Fulham နဲ့ Sheffield United ရှိတယ်ဒီပွဲတွေကတပြိုင်တည်းကံမယ်ကျွန်တော်ထင်တော့ Everton က Bournemouth ကိုပြဿနာမရှိတော့ဘူးပြောလို့မရဘူးပြ Everton လည်းခမိုင်းရခတ်တယ်ဒါပေမဲ့ Sheffield ကိုတော့ Fulham ကအိမ်ကွင်းမှာတော့ပြဿနာမရှိတော့ဘူးနိုင်လောက်တယ်ဒါကတော့တပြိုင်တည်းကံမယ်ပြီးတော့မှ Crystal Palace နဲ့ Nottingham Forest ပွဲပါ Palace ကManchester United ကိုအဝေးကွင်းမှာလာနိုင်ခဲ့တဲ့ performance နဲ့ Forest ကအိမ်ကွင်းမှာ Brentford ကိုတေးကြတဲ့ performance ကြီးတိတ်မကွာဘူး Crystal Palace ရဲ့အားနည်းချက်ကဂိုးသွင်းအားနည်းတာပဲရှိတယ်ဒါပေမဲ့သူတို့ကရတဲ့ chance အချို့ကိုကောင်းကောင်းအသုံးချနိုင်လို့သူတို့အသေးရဲ့အားပါချက်ကဘာလဲဆိုတော့ chance နည်းနည်းလေးတည်းမဲ့အဲ့အရာကိုဂိုးဖြစ်ပြောင်းလဲနိုင်တဲ့အဆင့်တန်းပေါ့လေအကျိတ်နဲ့ရှိနိုင်တယ်ဒါပေမဲ့ဒီပွဲကတော့ Ancient Palace ကိုကျွန်တော်ပူပြီးသဘောကျတာပေါ့လေ Forest ကတော့ DRD မှာတော်တော်လေးကောင်းတဲ့အသင်းနဲ့မှာပါတယ်ကစားရခက်တယ်တံပြန်ကောင်းတာကောင်းပေမဲ့ Palace ကိုယ်တိုင်ကအရင် attack ဖြန့်တဲ့အသင်းမှုတ်တော့ Forest ကိုယ်တိုင်လည်းတိုက်မှာဂိုးရနိုင်မယ့်အခြေအနေပေါ့လေအဲ့ပွဲကဒေသစံတော်ချိန်ညနေ 9:00 ခွဲမြန်မာစံတော်ချိန်ည 7:00 ကံမယ်ဆိုတော့ကျွန်တော်စနေနေ့မှာပွဲချီပွဲကောင်းနေတဲ့မှာလူတန်တောင်းနဲ့ Tottenham ရဲ့ပွဲဇာထိတ်ကိုတတ်နိုင်ခွင့်ရမယ် Spurs ရဲ့အခွင့်အရေးရှိတဲ့ပွဲ Pressure တွေကြားက Man United နဲ့ Brentford ရဲ့ပွဲအပါဝင်ရလက်ပြန်ကောင်းလာတဲ့ Chelsea နဲ့နိုင်ပွဲပြန်လာတဲ့ Burnley တို့ရဲ့ထိတ်တိုက်ပွဲအပါဝင်စိတ်ဝင်စားစရာပွဲချီပွဲကောင်းတွေကိုကြည့်ရမှာပါအခုလောလောဆယ်မှာတော့ Premier League မှာ Man City ကဦးဆောင်နေပြီးတော့ဂိုးအများဆုံးသွင်းထားသူမှာ Erling Haaland က8ဂိုး Son က6ဂိုး Jerome Boateng က5ဂိုးနဲ့ Austin Adwaa ရဲ့ပြီးတော့မှ Ferguson ရဲ့ Kwangi Chan နဲ့ Alassana Isak Bakayo Saka Oliver Wilken နဲ့ Carlo Watson တို့က3ဂိုးစီသွင်းထားပြီးတော့လက်ရှိအနေအထားအရ Premier League ရဲ့ပွဲစဉ်စနေနေ့ပွဲစဉ်တွေအကြောင်းဖြစ်ပါတယ်။ဘယ်အသင်းတွေ3မှတ်9စီရသွားမယ်လို့ထင်ကြလဲ?ကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါ။အားလုံးကျေးဇူးတင်ပါတယ်။